အားလုံးမင်္ဂလာပါရှင်ကျွန်မ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်မ channel ကနေတင်ဆက်ပေးမယ့်သတင်းကြောင်းရာတွေကတော့မြောက်လိုင်းခိုင်းစစ်ကြရအနည်းပြတော့မှဆင်ဖြူတော်မြေကန်ဆင်ပေါက်ဆိုင်တနှစ်ပြည့်မွေးနေ့ဝင်ကြီးဌာနပေါင်းစုံတက်ရရတရားဖြင့်နေ့ကြာနေ့စကြဘန်းပင်များစိုက်ခိုင်းနေဆွဲသတင်းကျက်2000နဲ့ငွေဆက်ကိုတိထုတ်ဝေမြေသတင်းကြောင့်ရွှေဒေါ်လာအင်ချမ်းမြေကားဈေးကွက်အလုံးအရောင်းရာကြီးပိတ်ဆိုတဲ့သတင်းရွှေဘုံနဲ့တည်တည်သောပြူစကန်ကိုမဟာမိတ်များကတိုက်ခိုက်တနက်3လနဲ့စစ်3ဆောင်များတင်းစင်ရရှိဆွဲသတင်းကြောင်းရည်နဲ့တူနောက်ဆုံးရရှိထားတဲ့သတင်းကြောင်းရည်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ပထမဆုံးတင်ဆက်ပေးမှာကတော့အချက်ဖတ်မြောင်းလိုက်ခိုင်းစစ်ကြရအနည်းပြတော်မှာယနေ့ဆင်ဖြူတော်အမိကန်စင်ပေါက်စာယထနန္ဒကာဤတနှစ်ပြည့်မွေးနေ့ကျင်းပပြုလုပ်ပြီးဝင်ကြီးဌာနပေါင်းစုံတက်ရောက်ရောက်ကြောင်းနေ့ပြတော်သတင်းမြစ်တချို့ထံကနေသိရပါတယ်။ရန်ကုန်မန္တလေးနဲ့ပြည်နယ်အတိုင်းကဌာနဆိုင်အကြီးအကဲညွှန်ချုပ်တွင်ညွှန်မှုတွေအလုံးဒီနေ့ဇူလိုင်လ23ရက်နေ့ပြည်တော်မှာလုပ်တဲ့ဆင်ဖြူတော်တနည်းပြည့်မွေးနေ့ပွဲမတက်မနေရတက်ခိုင်တဲ့နေ့ပြည်တော်ဝန်ထမ်းများနဲ့နှီးဆက်သည့်သတင်းမြစ်ကပြောပါရယ်အဆိုပါဆင်ပေါက်စာကိုရခိုင်ပြည်နယ်တောင်ကုန်းမြို့နယ်ရှိမြမသစ်လုံငန်းဆင်ဝိုင်းမှဆင်မဇာနန်းလာအသက်33နှစ်ကဇူလိုင်လ23ရက်နေ့နံနက်6နာရီခွဲအချိန်မှာမွေးဖွားခဲ့ခြင်းဖြစ်ပြီးမင်းအောင်လိုင်ကဆင်ဖြူတော်ဆိုကဘွဲ့ချင်းမြစ်ကွန်ယူနေခြင်းလည်းဖြစ်ပါရယ်တို့ပြင်းမွေးနေ့တက်ရောက်လာတဲ့ဌာနဆိုင်ရာများဝင်ကြီးဌာနများမှာမိုးရင်ဌာနသစ်ပင်ဆိုင်ပွဲများတက်ရောက်ခိုင်းတာပြီးရတရာဖြစ်နေကြပန်းနဲ့စက်ကြပန်းမင်ကိုအဓိကထားဆိုင်ပြုခိုင်းနိုင်ကြောင်းသိရပါတယ်။ဌာနဆိုင်ရုံးနေမှာရတရာဖြစ်စိုက်ခိုင်းထားတာကနေကြပင်စက်ကြပန်းမင်တွေကိုဘောင်းအောင်လိုက်အပင်လိုက်စိုက်ပျိုးမှုပြည်စည်းမှုအခြေအနေတွေကိုတပ်ပုံဗီဒီယိုနဲ့တကွတင်ပြခိုင်းနေတယ်။ရတရာလို့ပြောရဲဟုနေပြည်တော်ဝန်ထမ်းများနဲ့နှိစက်သည့်တရင်မြစ်ကဆိုထားပါရဲ့ရှင်။နောက်ထပ်တင်ဆက်ပေးမှာကတော့ကျပ်2000တန်ဝင်းဆက်ကိုအသေးထောက်ဝင်မြည်တရင်ကြောင့်ရွှေဒေါ်လာအင်ချမ်းမြေကားစစ်ကွက်အလုံးရောင်းရာကြီးပိတ်ဆွဲတရင်အစံဖက်စစ်ကောင်စီကငွေကျပ်2000တန်ဝင်းဆက်ကိုတိတ်ကိုဇူလိုင်လ31ရက်နေ့မှာထောက်ဝင်မြည်ဖြစ်ကြောင်းကြေညာလိုက်ရရှင်တရင်ကြောင့်ရွှေဒေါ်လာအင်ချမ်းမြေနဲ့ကားစစ်ကွက်အလုံးအရောင်းရာကြီးပိတ်လိုက်ကြောင်းသိရပါတယ်ဇူလိုင်လ23ရက်မနက်ပိုင်းအစံဖက်စစ်ကောင်စီကငွေကျပ်2000တန်ဝင်းဆက်ကိုများထောက်ဝင်မြည်ဖြစ်ကြောင်းကြေညာလိုက်ရရှင်တရင်ထွက်ပေါ်ပြီးနိုင်ပိုင်းတွင်မှာဈေးကွက်များအလုံးနဲ့အရောင်းများရာကြီးပိတ်သွားခြင်းဖြစ်ကြောင်းသိရပါတယ်ဒီနေ့တနင်္ဂနွေနေ့ဈေးကွက်ကပုံမှန်ကနားသူနားကြတဲ့ရောင်းသူဝယ်သူတချို့လည်းဝယ်ကြတယ်။ဒါကပုံမှန်ချိန်နေပါ။အခုကဒေါ်လာဈေးကွက်နဲ့ရွှေဈေးကွက်ကတော့အယောင်ပိတ်သွားပြီးဈေးနှုန်းလည်းခန့်မှန်းတော့မဖွင့်တော့ဘူး။မနက်ဖြန်တော့ဈေးကွက်တွေဖွင့်နိုင်ပါမလားမသိဘူး။ငွေဆက်ကို2000နဲ့ကြည့်ရကဘလို့ပဲအကန့်တနဲ့ထုတ်တယ်ပြောပြောဈေးကွက်ကငွေကြေးဖောင်းပွားမှုလားမေးဆိုတော့အလုံးကတွက်ထားကြတယ်ဟုရန်ကုန်တိုင်းရွှေလုံငန်းရှင်ဒေမအဖွဲ့ဝင်ကုန်တတောက်ကပြောပြပါရယ်။လက်ရှိအင်ချမ်းမြေဈေးကွက်မှာလဲတိုက်ခန်းကွန်ဒိုနဲ့အင်ချမ်းမြေအထူးရောင်းဝယ်ကောင်းမွန်နေရာမှာငွေကျပ်2000နဲ့တင်ကြောင်းအယောင်ဖွင့်ထားသောတိုက်ခန်းကွန်ဒိုနဲ့အင်ချမ်းမြေတချို့ခိတ္တရာကြီးအယောင်ရက်သွားပြီးသိရပါတယ်။တချို့အယောင်တင်ထားတဲ့ကွန်ဒိုတိုက်ခန်းနဲ့အင်ချမ်းမြေတချို့ဈေးနှုန်းပြောင်းလဲရှိနိုင်လို့အယောင်ခဏပိတ်ပေးပါဆိုပြီးဒီမနက်ပိုင်းဖုန်းနေနဲ့ကန်ဆယ်လုပ်တဲ့2000နဲ့တင်ကြောင်းရန်ကုန်မြို့တာဝန်မြို့နဲ့တာမွေလေးရက်ကွက်မှာတည်ရှိနေတဲ့အင်ချမ်းမြေလက်ကျေအကျိုးဆောင်စီးပွားရေးသမားတို့ကပြောပြပါတယ်။ကားစီကွက်မှာလည်းလက်ရှိ2000နဲ့ထုတ်ဝင်မြည်တဲ့တင်ကြောင်းရိုက်ခတ်မှုကြီးနေပြီးလက်ရှိမြင့်တက်နေသောကားစင်တို့များပုံမှန်မြင့်တက်လာနိုင်ကြကားအယောင်တချို့မယောင်တော့ဘဲဈေးကွက်ကိုစောင့်ကြည့်ရအယောင်ရက်ဆိုင်သွားကြောင်းသိရပါတယ်ဆူဆူကီနောက်ဆုံးနံပါတ်ကားတွေက3000ကျော်နေပြီးနံပါတ်အဟောင်းတွေ3000လောက်တက်ခေါ်နေပြီးအခုအဲ့ဒီဆူဆူကီကားတွေပါအယောင်ပိတ်ကုန်ကြရဲ့တခြားတပည့်ရကားတွေလည်းအယောင်ခဏရက်ထားမယ်ဆိုပြီးဖြစ်ကုန်တဲ့ငွေကြေးဖောင်းပွားမှုကိုစောင့်ကြည့်ကြမယ်ထင်တယ်ဦးမော်တော်ရင်ဝယ်ရောင်းကျိုးဆောင်တော့ကပြောပြပါတယ်အကြံဖက်စက်ကောင်စီကငွေကျပ်2000နဲ့တစ်ထုတ်ဝင်မိတဲ့ရင်ကြစားသောက်ကုန်များတခြားလူသုံးကုန်များဈေးဝယ်များပေါ်ပါတရားမှုရှင်နေပြီးဈေးနှုန်းမြင့်တက်မှုများရှိနေကြောင်းဈေးကွက်တွင်မှစုံစမ်းသိရှိရပါရဲ့ရှင်။ဆက်လက်ပြီးရွှေဘုံနဲ့တည်တည်သောပြူစကန်ကိုမဟာမိတ်များကတိုက်ခိုက်တနက်3လနဲ့စစ်3ဆောင်များတင်စီရရှိဆွဲတဲ့ရင်ဇကိုင်းနဲ့ရွှေဘုံခိုင်ရွှေဘုံမြို့နဲ့တည်တည်သောကြာပြူစော်ဒီစကန်ကိုမဟာမိတ်များပူးပေါင်းတိုက်ခိုက်ရာကိုတည်ဆုံပြီးတနက်3လနဲ့စစ်3ဆောင်များတင်စီနိုင်ခဲ့ကြောင်းရွှေဘုံမြို့နဲ့ပကပဖွဲ့ကသတင်းထုတ်ပြန်ပါတယ်။ဇူလိုင်လ23ရက်နေ့နဲ့3နာရီခန့်မှာတည်တည်သောကြာနေရှိပြူစော်ဒီစကန်ကိုတိုက်ခိုက်ရာတနက်3လနဲ့ဆက်ဆက်ပြစ်စီများတင်ဆက်ရရှိခဲ့ကြောင်းရွှေဘုံမြို့နယ်ပကဖဖွဲ့ကတည်ပေးပါတယ်တိုက်ခိုက်ချိန်မိနစ်20ခန့်ကြာခဲ့ပြီးစစ်ကောင်စီဘက်ကကိုဦးတေဆောင်ခဲ့သူကိုတီးပြူနိုင်ကအများပြားထိခိုက်ဒဏ်ရာရရှိနိုင်ကြောင်းမဟာမိတ်ဖွဲ့များကဆိုပါတယ်အထက်ကဝင်းကျင်နာကညောင်ပင်လာမဟုတ်ဘူးတည်တည်သောကိုဝင်းကျင်နာအကြအဆုံးကမတည်သေးဘူးဝင်တိုက်ပြီးပြန်ထွက်လာတော့ရွှေဘုံမြို့မှာပြည်သူ့ကာကွယ်ရေးဘော်တောက်ကပြောပြပါတယ်တိုးတော်စစ်ကောင်စီတပ်ဘက်ကထိခိုက်တေဆောင်မှုကိုတီးခြားတီးပြူနိုင်ခြင်းတော့မရှိသေးပါတိုက်ပွဲအတွင်းစစ်အုပ်စုထံမှကပိုင်2လက်၊ကိုလုံတက်လက်၊ကိုလုံကြီး25တောင်း၊ကပိုင်ကြီး209တောင်း၊ကြီးပေါက်တစ်ခုနဲ့ချက်ဝက်တစား9ခုနဲ့ဟာဝေးဖုန်းတစ်လုံးတို့ကိုသိမ်းဆည်းနိုင်ခဲ့ကြောင်းရွှေဘုံပကဖဖွဲ့ကထုတ်ပြန်ထားပါတယ်။စစ်စင်ရေးကိုရွှေဘုံမြို့နယ်ပကဖ PDO ရွှေဘုံ Justice Force အဖွဲ့ရွှေတော်သားအဖွဲ့ကြားပြန်ဖွဲ့ရွှေဘုံမြို့နယ်တိုက်နယ်3ပကဖဖွဲ့နဲ့ဒီပန်းရင်မြို့နယ်ပကဖ Group 3ကလုံမင်းဖွဲ့ဆန်ရှားဖွဲ့ဒေါင်းမင်းဖွဲ့တရေကြီးအဖွဲ့မတ်တောင်တကောင်ပွားဖွဲ့လို့ပူပေါင်းတက်ခိုက်ခဲ့ပြီးပြည်သူ့ကာကွယ်ရေးဖွဲ့ရဲဘော်များအထိကိမရှိကြောင်းသိပေးထားပါတယ်။တက်သီးသောရွာသည်စစ်ကောင်စီတပ်ကလက်နက်တပ်ဆင်ပေးထားသည့်ပြူအားကောင်းသောကျေးရွာတရားဖြစ်သည့်ဆိုဘာကျေးရွာသည်ခင်ဦးမြို့နှင့်ပုံမိုနီကလျာရှိပါရှင်။
နောက်ထပ်တင်ဆက်ပေးမှာကတော့ရိုဟင်ဂျာရေးပြန်လည်အာရုံစိုက်ပြီးမြန်မာကိုဖိအားပေးဖို့ဘင်္ဂလားဒေ့ရှ်ရိုဟင်ဂျာတက်ကြလှုပ်ရှားသူတောင်းဆိုဆိုတဲ့တွင်ဘင်္ဂလားဒေ့ရှ်ကိုရောက်ရှိနေတဲ့ရိုဟင်ဂျာရေးတက်ကြလှုပ်ရှားသူတွေကမြန်မာရေးနဲ့ပတ်သက်လို့ပုံမှုဖိအားပေးဆောင်ရွက်ဖို့နေရွှေ့ပြောင်းခဲ့ရရိုဟင်ဂျာတွေလုံလုံခြုံခြုံနဲ့အတိတကျနေရပြန်နိုင်ကိစ္စပြန်လည်အားစိုက်တောင်းဆိုပေးဖို့ကုလသမဂ္ဂနဲ့နိုင်ငံတကာတိုက်ဝန်းကိုတောင်းဆိုလိုက်ပါတယ်2019ခုနှစ်ကမြန်မာနိုင်ငံအနောက်ဘက်မြန်မာနယ်မြေရှင်းလင်းဖို့ဆိုတဲ့အကြောင်းပြချက်နဲ့မြန်မာစစ်တပ်ကစံဖက်ဖြိုခွင်းမှုတွေလှုပ်ဆောင်ခဲ့ရကြောင့်တိုင်းနဲ့ချီရိုဟင်ဂျာတွေဟာအိန္ဒိယချင်းဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးတိမ်းရှောင်ခဲ့ကြပါတယ်။အခုလဆော့ပိုင်းမှာတော့ကုလသမဂ္ဂရဲ့လူ့ခွင့်ရေးကောင်စီကမြန်မာနိုင်ငံရိုဟင်ဂျာနဲ့လူနည်းစုတိုင်းသားမျိုးနွယ်စွဲလူ့ခွင့်ရေးချင်းတွေကိုပို့မှုအာရုံစိုက်ကင်တင်သွားမဲ့သဘောတူစံဖက်ချက်တစ်ခုကိုအတည်ပြုနိုင်ခဲ့ပါတယ်။တချိန်ထဲမှာပဲဘင်္ဂလားဒေ့ရှ်ရောက်ရွင်ကြရေးတကြလှူရှာသူတွေကလည်းရွင်ကြရေးဆန္ဒလျောက်ပေးကင်ကင်တိုက်ခါရွှေ့ရှင်တဲ့နေရပြန်နိုင်တဲ့ပတ်သက်ပြီးနေပြည်တော်ခြေဆိုင်စစ်ဗိုလ်ချုပ်တွေကိုပုံမှုဖိအားပေးကြဖို့နိုင်ငံတကာကိုတောင်းဆိုလာကြပါတယ်။ယုံကြည်စိတ်ချတဲ့အခြေအနေမျိုးနဲ့နေရပြန်ရေးကိစ္စကောင်ထယ်ပေါ်လာဖို့ဆိုရင်စစ်ကောင်စီအစိုးရကနိုင်ငံတကာတိုင်ဝမ်ကဘက်ပေါင်းစုံကနေဖိအားပေးနေဖို့လိုမှာဖြစ်ကြောင်းကော့ပ်စားမှာရှိနေတဲ့ရွင်ကြရေးတကြလှူရှာသူမိုဟာမက်ရီဇူဝမ်ခန်ကပြောကြားခဲ့ပါတယ်ရွင်ကြရေးနေရပြန်ဖို့လိုလားနေကြကြောင်းဒါပေမဲ့ရက်ခိုင်ပြည်နယ်မှာဖြစ်ပေါ်နေတဲ့အခြေအနေတွေကိုအနည်းနဲ့စဉ်းစားမှဖြစ်ပြီးလောလောဆယ်အနေထားမျိုးမှပြန်သွားရင်တော့စစ်တပ်ဟာရင်ဂျာတွေကိုဖိနှိပ်မှုတွေထက်လွန်အောင်မှတေချာကြောင်းခံကဆိုပါတယ်ခံဟာဒုက္ခသည်စကန်တွေမှာဆင်းရဲချက်တဲစွာနေထိုင်ရရင်ဂျာတပ်တန်းကျော်တွေကတယောက်ဖြစ်တဲ့ကော့ပ်စားမှာခိုလုံတဲ့ရင်ဂျာတိုင်ဝမ်ဟာခိုင်မာတေချာတဲ့အနာကက်အမခံချက်မျိုးတွေကိုမျှော်လင့်နေရလို့လည်းဆက်ပြောတယ်တကယ်လို့ကော့ပ်စားမှာပဲအချိန်ကြာကြီးဆက်နေမယ်ဆိုရင်ရိုဟင်ဂျာမျိုးဆက်တစ်ခုပျောက်ဆုံးသွားနိုင်လို့လည်းခံကဆိုပါတယ်ကော့ပ်စားကရင်ဂျာရဲ့ပြည်မြန်မာနိုင်ငံမှာကြံခန့်ရင်ဂျာတွေကလည်းသူတို့ရဲ့ဘဝတွေလုံခြုံစိတ်ချရဲ့ခံစားချက်မျိုးရှိမနေဘူးလို့ခံကမှတ်ချက်ပေးသွားပါတယ်အကြက်တဲပေါင်းစုံရင်ဆိုင်နေရကြောင်းရင်ကြာတွေကပင်လယ်ပြင်မှာလှေငယ်လေးနဲ့စွန်စားထွက်သွားပြီးမလေးရှားအင်ဒိုနီးရှားစားတဲ့နိုင်ငံတွေစီခင်းနေဖို့ကြိုးစားဖြစ်စဉ်တွေလည်းပုံများလာတဲ့2022ခုနှစ်တွင်ရင်ကြာ305ကျော်အန်ဒီယံများလိုက်ပင်လယ်ပြင်ခီကိုစွန်စားရွေးချယ်ခဲ့ကြကြောင်းကုလသမဂ္ဂကထုတ်ပြန်ထားပါတယ်ကော့ပ်စားချေဆိုင်ရက်ခိုင်ရင်ကြာငင်းချင်းနဲ့လူခွင့်ရေးဖွဲ့ရဲ့ဥက္ကဋ္ဌဖြစ်သူမိုဟာမက်ဂျူပေရာကလည်းရင်ကြာတွေပြန်လည်ရွှေ့ပြောင်းချေချမှုမှာဘေးကင်းဖို့ဂုဏ်သိက္ခာရှိရှိဖြစ်ဖို့အတွက်နိုင်ငံတကာတိုက်ဝန်းစီကလူလူလောလောတာဝန်ယူမှုတွေလွှဲကြောင်းထောက်ပြခဲ့ပါတယ်ရင်ကြာတွေမကပဲမြန်မာနိုင်ငံမှာခွဲခြားနိုင်ချဖိနှိပ်ဆက်ဆံခံနေရတဲ့တခြားလူနည်းစုတိုင်းသားမျိုးနယ်စုတွေကိုလည်းကာကွယ်ဖို့လိုအပ်လို့ဂျူပေရာကထောက်ပြခဲ့ပါတယ်ကုလသမဂ္ဂရဲ့သဘောတူဆုံးဖြတ်ချက်ဘင်္ဂလားဒေ့ရှ်နိုင်ငံကဒုက္ခသည်စခန်းတွေစီကိုအစ္စလာမ်နိုင်ငံများစီယုံ OIC ရဲ့အတွင်းရေးမှူးချုပ်ဟင်စိန်ဘရာဟင်တာဟာပြည်ပြည်ဆိုင်ရာရာဇဝတ်ခုံရုံး ICC ရဲ့ရှင်းနေချုပ်ကာရင်ခန်တို့လိုအရေးပါသူတချို့တောင်းခဲ့နောက်ပိုင်းမှာထွက်ပေါ်လာဖြစ်ပါရဲ့ရှင်အထက်တင်ဆက်ပေးမှာကတော့ကင်ပြည်နယ်ကော့ဂရိတ်မြို့ကော့နယ်စာတင်ကျောင်းမှာစကန်းချတာစစ်ကောင်စီတပ်ကိုတိုက်ခိုက်ဆွဲသတင်းကင်ပြည်နယ်ကော့ဂရိတ်မြို့ကော့နယ်စာတင်ကျောင်းမှာစကန်းချတာစစ်ကောင်စီတပ်ကိုတိုက်ခိုက်ခဲ့လို့ Southside Ranger SSR မှသတင်းထုတ်ပြန်ထားပါတယ်ကော့နယ်စာတင်ကျောင်းမှာစကန်းချတာစစ်ကောင်စီတပ်ကိုဇူလိုင်လ18ရက်နေ့ချိန်မိုးရီထဲမှာကင်းထောက်ဆောင်ကျင်နေပြီးဇူလိုင်လ19ရက်နေ့ကပူပေါင်းစစ်ကြောင်းများနဲ့တိုက်ခိုက်ခဲ့ကြတယ်လို့ထုတ်ပြန်ထားပါတယ်ရှင်သတင်းကြေညာလေးကဒီလောက်ပါပဲရှင်နားဆင်ပေးကြတဲ့အတွက်ထူးပင်ကျေးဇူးတင်ရှိပါတယ်အားလုံးပဲရှင်လက်ချက်မြေကြပါစေရှင်